Einstein. ဟုတ်လားကောင်းတဲ့ဟာတွေကတည်းကမပေးနိုင်ဘူးဟာတွေဒီမဲ့ရရှိရင်နောက်တစ်ခါတော့ကိုယ်ချေချေတိတော့ဝင်ကြရအောင် Thank you.
monte de vivo azeite.